ကြောင့်ငါတို့ဒီရာသီကဘာကြီးထိန်းသိမ်းမှုအတွက် green energy ကိုပြဋ္ဌာန်းရမယ်ကောင်းကောင်းပြောဟာပြည်သူရဟုတ်တယ်ငါတို့အတွက်လုပ်တယ်ငါတို့အတွက်လုပ်တယ်အမှန်ကတော့ကနာတော့ကဆိုလာကုမ္ပဏီဆိုလာပြားရောင်းတဲ့တထေးကသူ့ကိုလောက်ခိုင်းတာအဲ့ဒါမှ तू ကအဲ့ဒီဥပဒေပြရင်ဆိုလာတွေအများကြီးရောင်းရမယ်တို့ဒီမို့ရေနံတူးတဲ့ကုမ္ပဏီရေနံတူးဖို့လိုရတဲ့အမေရိကန်နိုင်ငံစီးပွားရေးကရေနံရှိရသားနဲ့သူများကဘာလို့ရေနံဥဒေါ်နယ်ထရန့်တို့ပြောနေတာလေဘာလို့သူများစီကရေနံဝယ်ရမှာလဲကိုယ်နိုင်ငံမှာရှိရသားနဲ့ဘာကြောင့်ငါတို့ OPEC ကဝယ်ရမှာလဲကိုယ်နိုင်ငံရေနံကိုထုတ်ရအောင်မှာပေါ့ရေနံငါတို့နိုင်ငံရေနံထုတ်တယ်ဆိုရင်ရေနံဈေးကြမယ်ဓာတ်ဆီဈေးကြမယ်ပြည်သူတွေဆင်းရဲမယ်ဆိုပြီးတော့ပြောပြန်အောင်ဘာလို့လဲဟိုကပြောခိုင်းနေတယ်အမှန်အဲ့ဒါကြောင့်သူ့ကိုထောက်ခိုင်းဟာဟုတ်တာပေါ့ငါတို့အမတ်ကြီးကငါတို့ပြည်သူတွေအတွက်ချိလိုက်တာကျန်ဘလောက်တော်လိုက်တာကျန်ငါတို့ကဘာကြောင့်ဓာတ်ဆီဈေးကိုဈေးကြီးကြီးပေးဝယ်စားရမှာလဲငါနိုင်ငံမှာရေနံထုတ်တယ်ဘာလို့ငါတို့အာရက်ကနေမှားရမှာလဲမှန်တယ်ချအဲ့လိုမျိုးနဲ့ကျွန်တော်တို့ရဲ့ဒီမိုကရေစီဟာကျွန်တော်တို့ကကိုယ့်အတွက်ရွေးချယ်လိုက်တဲ့လွှတ်တော်ကိုယ်စားလှယ်လို့ထင်ပေမဲ့အဲ့ဒီလွှတ်တော်ကိုယ်စားလှယ်တွေကိုအပေါ်ကကောက်စားသွားတော့စပွန်ဆာပေးသွားတော့တထေးကြီးများကြိုက်ဥပဒေများကိုပြဋ္ဌာန်းနေကြတာဒါကြောင့်လေအမေရိကန်နိုင်ငံမှာအခမဲ့လူကျမရေးဆောက်ရှောက်မှုကျွန်တော်တို့ UK ကဲ့သို့ဆွီဒင်ကဲ့သို့မရှိတာဒါကြောင့်လေအမေရိကန်နိုင်ငံမှာအံ့ဩဖွယ်ကောင်းလောက်အောင်အလုသမားသမဂ္ဂတွေမရှင်သန်တော့တာအမေရိကန်နိုင်ငံမှာအမေရိကန်အလုသမား600ခန်းလုံးပဲအလုသမဂ္ဂရှိတော့တာအလုသမားသမဂ္ဂတွေမရှိတော့ဘူးဘာလို့အလုရှင်တွေကမကြိုက်တဲ့အတွက်လွှတ်တော်ကိုယ်စားလှယ်တွေကလည်းဗဇက်ပိတ်နေတာဒါကြောင့်လေအမေရိကန်နိုင်ငံမှာလာစာပြည့်ခွင့်အများဆုံးရတဲ့လူက17ရက်ပဲရှိတော့တာကျွန်တော်တို့ဥရောပနိုင်ငံတွေမှာကျွန်တော်တို့ UK နိုင်ငံမှာ25ရက်နဲ့38ရက်တိရှိနေတဲ့အချိန်မှာအမေရိကန်နိုင်ငံမှာလာစာပြည့်ခွင့်ဒီ17ရက်ပဲရှိတော့တာပြောချင်တာကဘယ်လွတ်တော်ကိုယ်စားလှယ်ဖြစ်ဖြစ်လေဘာပဲဖြစ်ဖြစ်ဒီမိုကရက်ပဲဖြစ်ဖြစ်ပရိုဂရက်တစ်ပဲဖြစ်ဖြစ်ရီပတ်ဘလင်ပဲဖြစ်ဖြစ်ပြည်သူကရွေးချယ်လိုက်ပြီမဲ့သူတို့အပေါ်ကနေကင်ထားတာက Elon Musk လို့တထေးကြီးတွေ Bill Gates လို့တထေးကြီးတွေ George Soros လို့တထေးကြီးတွေ George Soros ကဒီမိုကရက်ကသူတို့အတွက်ကိုပဲစပွန်ဆာလုပ်ပြီးတော့ပြောချင်တာကဒီမိုကရေစီစနစ်ရဲ့အားသာချက်ကိုလောက်ကင်စားပြီးဟိုပေါ့အခွင့်ကောင်းယူပြီးပြည်သူတွေအတွက်နည်းနည်းလုပ်ပြီးသူတို့အတွက်ပဲလုပ်ပြီးတော့အမေရိကန်နိုင်ငံမှာဘီလီယံနာတထေးတွေကကြောက်เสียကောင်းလောက်အောင်ချမ်းသာလာပြီးပြည်သူတွေကကြောက်เสียကောင်းလောက်အောင်ဆင်းရဲမွေးတည်လာတာအဲ့ဒါဒီမိုကရေစီစနစ်ပဲကျွန်တော်ကဒီမိုကရေစီစနစ်နဲ့ပတ်သက်ပြီးတော့အများကြီးပြောနေတာဖြစ်တဲ့အတွက်ဒီအမှန်တရားကိုကျွန်တော်ချမှတ်ပြလို့မရဘူးကျွန်တော်အခုချပြနေတာကသမ္မတထရန့်ကိုလည်းတိုက်ခိုက်နေခြင်းမဟုတ်ဘူးတကယ်ဖြစ်ပျက်နေတာကိုတင်ပြပေးတာပြောချင်တာကကျွန်တော်တို့နိုင်ငံကဒီမိုကရေစီစနစ်ကိုသွားတော့မှဖြစ်တာဖြစ်တယ်ဒီမိုကရေစီစနစ်မှာလည်းအဲ့ဒီအားနည်းချက်ကြီးတကယ်ကိုဖြစ်ပေါ်နေပြီသို့တော့အာဏာရှင်တွေတော့နည်းနည်းသာတယ်ဘာလို့လဲအိုဘားမားတို့လိုအခုလိုတခြားဒီမိုကရက်တွေလေဘာတွေကိုကျွန်တော်တို့မဲပြန်ပေးလိုက်ရင်တော့သူတို့တွေကတော့အဲ့ဒီဥပဒေတွေနည်းနည်းပြန်ပြင်ပေးတယ်အလို့သမားဘက်ကလုပ်ပေးတယ်နိုင်ငံသားဘက်ကလုပ်ပေးတယ်အဲ့ဒါမျိုးတော့နည်းနည်းလေးကျွန်တော်တို့အသက်ရှူတော့ချောင်းတယ်အာဏာရှင်ကကျတော့တသက်လုံးသူတို့ကြီးပဲစားသွားတာဘာဥပဒေမှမပြင်ပေးဘူးဒါပေမဲ့ဒီမိုကရေစီစနစ်မှာလေပတ်စံရှိတဲ့ခရိုနီတွေအခုကျွန်တော်တို့ခရိုနီတွေကိုအယမ်းမုန်းကြတယ်ဒီမိုကရေစီစနစ်ကဘီလီယံနာအီလွန်မတ်စ်လို့တတိတွေဂျက်ဘူစ်လို့တတိတွေနော်ဒီအခုဒီဘီလီယံနာတွေဖြစ်တဲ့ဇူကာဘတ်လို့တတိတွေကအကုန်လုံးအဲ့လိုဝယ်ထားတာဘာကြောင့်ဝယ်ရလဲသူနဲ့အပြိုင်လွှတ်တော်ကိုယ်စားလှယ်တွေကဘာဖြစ်လာလဲဆိုတော့ professional ဒီတက်မွေးရန်ကြောင်းဖြစ်သွားတယ်အဲ့တော့သူတို့ယာဒူးပြန်ရဖို့အတွက်သူတို့လွှတ်တော်ကိုယ်စားလှယ်အဖြစ်ပဲလှုပ်ရှားနေတာဖြစ်တဲ့အတွက်သူတို့ရွေးကောက်ပွဲမှာပတ်စံနဲ့မဲဆွယ်မှာရတာဒါကြောင့်လေပတ်စံပေးပြီးမဲဆွယ်တာတွေလုပ်တယ်ပတ်စံပေးပြီးမဲဆွယ်ပွဲအခမ်းအနားကြီးတွေအကုန်ကြခံပြီးတော့အဆိုတော်တွေကိုဖိတ်ပြီးတော့စီယုံခိုင်းတယ်နော် rock အဆိုတော်တွေကိုဖိတ်အဲ့ဒါတွေအလကားမပတ်စံပေးရတာလေအဲ့တော့စီယုံခိုင်းတယ်အခမ်းအနားကြီးတွေလေကွင်းကြီးတွေအားစားကွင်းကြီးတွေကိုငှားဆောင်းပေါက်ကြီးတွေငှားဖြော်ဖြော်ကြီးတွေငှားလုံကြုံကြီးတွေငှားပြီးတော့ပတ်စံအမြောက်များခံပြီးတော့လှုပ်တယ်ပြီးတော့ TV တွေကကြော်ညာတယ်
Facebook တွေကကြော်ညာတွေထည့်တယ်ကြော်ညာကတော့ပြည်သူအတွက်လုပ်ပေးမယ်ဘာညာပေါ့စောစောကနာပြောတယ်သူတို့လိုချင်တဲ့ခေါင်းစဉ်ပေါ်မှာမူတည်ပြီးတော့ကစားသွားတာအဲ့တော့နှစ်ဖက်လုံးကအဲ့တိုင်းလှုပ်ရှားနေတာအဲ့တော့ပြောချင်တာကဒီမိုကရေစီစနစ်မှာလည်းအဲ့ဒီအားနည်းချက်တွေရှိတယ်အဲ့ဒီအားနည်းချက်တွေကနေပြီးတော့ဈေးကွက်ကိုအခုလိုမျိုးလှုပ်လို့မရအောင်ဥပဒေတွေပြဋ္ဌာန်းတယ်အဲ့တော့မတရားလုပ်ရှင်တဲ့လူကဒီ regulation လုပ်တယ်လို့ခေါ်တယ်ဥပဒေတွေကိုဖျက်သိမ်းခြင်းတယ်အဲ့တော့ဒီမိုကရေစီစနစ်မှာပြည်သူပိုင်နဲ့ပုဂ္ဂလိကပိုင်နှစ်မျိုးခွဲလာတယ်အဲ့တော့နှစ်ခုထွက်လာတယ်အဲ့ဒီနှစ်ခုကဘာလဲဆိုတော့လေဘာတို့ဒီမိုကရက်တို့တက်လာရင်အထူးသဖြင့်လေဘာပေါ့ UK မှာဆိုရင်အများဆုံးသူဒီပြည်သူပိုင်ပဲလုပ်ချင်တာသူဒီပြည်သူပိုင်ကိုပဲသွားတယ်ပုဂ္ဂလိကပိုင်ကိုအကုန်လုံးမပေးဘူးအဲ့ဒီစနစ်ကဘယ်မှာတွေ့ရလဲဆိုတော့ Scandinavia နိုင်ငံတွေမှာလည်းတွေ့ရတယ်ပြည်သူပိုင်နဲ့ပုဂ္ဂလိကပိုင်ကိုမျှချင်နေသွားတာဒါ UK မှာရှိတဲ့ NHS ကပြည်သူပိုင်အဲ့တော့ပြည်သူတွေကနေပြီးတော့ဒီ NI ဆိုတဲ့ဒီအလုံးလုံးတဲ့လူတွေကနေပတ်စံအနည်းလေးကောက်ပြီးတော့အဲ့ဒီကနေရတဲ့ပတ်စံနဲ့အစိုးရကယင်းနှိမ့်မြုံနှံထားပြီးဈေးကွက်တွေမှာဝယ်ထားပြီးအစိုးရဘတ်ဂျက်နဲ့ပေါင်းပြီးပြည်သူတွေကိုကျန်းမာရေးအလကားဒီပါစောက်ရှောက်ပေးတဲ့စနစ်တွေအလုပ်သမားတွေကိုအလုပ်ကင်အတွက်တင်နန်းပေးတဲ့စနစ်တွေထောက်ပံ့ရေးပေးတဲ့စနစ်တွေဆွီဒင်နိုင်ငံမှာဆိုရင်ပထမဆုံးအလုပ်ရှာတဲ့လူတယောက်ဘွဲရတယောက်ကျောင်းကထွက်လာတဲ့ကလေးတယောက်ဆိုပထမဆုံး first job လို့ခေါ်တဲ့အလုပ်လုပ်တဲ့နေရာမှာအလုပ်ရှင်ကအလုပ်မခန့်မှာဒီကလေးဒီအတွေ့အကြုံပြီးအလုပ်မခန့်မှာဆိုလို့လာစာရဲ့တဝက်ကိုနိုင်ငံတော်ကစိုက်ပေးတဲ့စနစ်တွေအဲ့ဒါမျိုးတွေဖန်တီးလာတာပြောချင်တာက socialist နဲ့ capitalism နဲ့ကိုတဝက်စီမျှတာတဝက်စီမျှတဲ့စနစ်ကိုသွားတာအဲ့တော့အဲ့ဒါကိုသူတို့က liberal လို့လည်းသူတို့ခေါ်တယ်ဒါပေမဲ့ဒီဘက်ကလက်ရသမားအစ်စ်ကအဲ့ဒါကြီးသူစိတ်ဝင်စားဘူးသူတို့စိတ်ဝင်စားတာကသူတို့စီးပွားရေးလုပ်မယ်သူတို့ချမ်းသာအောင်လုပ်မယ်သူတို့ကိုစပွန်ဆာပေးတဲ့တထေးကြီးများကိုတတ်နိုင်သူများသူတို့ကအခွန်လျှော့မယ်အဲ့တော့သူတို့ပြောချင်တာကအခွန်လျှော့မယ်အဲ့တော့ဒီလုပ်ငန်းရှင်ကြီးများကအခွန်လဲလျှော့မယ်သူတို့စီးပွားရေးပြတ်တဲ့ခါကျရင်ဥပမာကမ္ဘာစီးပွားရေးပြတ်ရင်အဲ့ဒီဘဏ်တွေအဲ့ဒီ corporation ကြီးတွေကအစိုးရတွေကနေပြီးတော့အမတော်ကြီးပုံစံနဲ့ရော်ကြီးပြန်ပေးတယ်ကျွန်တော်တို့တာမန်လူတယောက်ကအလုပ်လုပ်နေတယ်အစိုးရကလည်းလစဉ်အခွန်ဆောင်နေတယ်ဘဏ်ကိုလည်းကိုလစဉ်ဘဏ်တို့နှုတ်နေပေးနေတယ်ကျွန်တော်နေမကောင်းဖြစ်တယ်ကားအက်ဆီဒန့်ဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်အိမ်ကိုကျွန်တော်အိမ်လကမသွင်းနိုင်တဲ့အတွက်ဘဏ်ကကျွန်တော်အိမ်ကိုပြန်သိမ်းမဲ့အချိန်မှာအစိုးရကကျွန်တော်ကိုပုဂ္ဂလိကလုပ်ငန်းရှင်ကြီးများဖြစ်တဲ့ဒီဘဏ်တွေပြတ်သွားရင်အစိုးရကရော်ကြီးပေးသလိုကျွန်တော်ကိုရော်ကြီးမပေးဘူးပြောချင်တာကမတရားထိခိုက်နစ်နာသွားရင်တကယ်တမ်းရော်ကြီးရတာကဘဏ်ကြီးတွေကရတယ်သူတို့ပြောချင်တာကအဲ့ဒီဘဏ်ကြီးတွေက corporation ကြီးတွေကပြည်သူတွေအလုပ်ဖန်တီးပေးနေတာအမှန်ကအဲ့ဒါမဟုတ်ဘူးသူတို့ကြောင့်ဖန်တီးပေးတော့ပြည်သူတွေအလုပ်လုပ်လို့အလုပ်ရှိနေတာအဲ့တော့အဲ့ဒီပုံစံနဲ့နောက်ဆုံးကြတော့ corporation ကြီးတွေကမဂါလုပ်တယ်ခေါ်တော့မဂျာလုပ်တယ်ခေါ်တော့ကုမ္ပဏီတွေဝါမြူတာအသေးကိုအကြီးအမျိုးအကြီးကိုအကြီးမလို့နောက်ဆုံးကြတော့ကမ္ဘာပေါ်မှာကုမ္ပဏီပေါင်းအမေရိကန်နိုင်ငံမှာဆိုရင်အမေရိကန်နိုင်ငံဆေးဝါးတွေကိုဖြတ်နေတဲ့ကုမ္ပဏီအရင်ကကုမ္ပဏီ40ရှယ်ကုမ္ပဏီ4ခုပဲကျန်တော့sorry ဒီ Walmart လို့ဟာမျိုးဒီပြည်သူအသုံးဆောင်လုပ်တဲ့ဒီကုန်တိုက်က4ခုပဲကျန်တော့တာဒီ4ခုကပဲအကုန်လုံးကိုထိန်းထားတာအကြောင်းဈေးကွက်ကိုသူတို့ထိန်းထားလို့ရတယ်သူတို့ကဈေးကွက်ကိုသူတို့ကဝယ်အားနဲ့ဈေးကိုသူတို့နှိကစားလို့ရတယ်အဲ့ဒီအချိန်မှာဒီ high street တွေမှာရှိတဲ့ဒီကျွန်တော်တို့ရန်ကုန်ကပြောတဲ့ store ဆိုင်အသေးတွေအကုန်ပျောက်သွားတာပြောချင်တာကတဖြည်းဖြည်းနဲ့သူတို့က margin တွေလုပ်ပြီးတော့ကုမ္ပဏီကြီးတွေပဲကြံခဲ့ပြီးအဲ့ဒီကုမ္ပဏီကြီးကလည်းတနိုင်ငံလုံးမှာ2ခု3ခုနဲ့ပုံစံနဲ့တနိုင်ငံလုံးကိုထိန်းထားတဲ့ပုံစံဖြစ်ကုန်တယ်ဖြစ်ကျွန်တော်သူတို့ပဲဖြန့်ဖြူးတာဖြစ်တဲ့အတွက်သူတို့ကို supply လုပ်တဲ့သူတို့ကိုပစ္စည်းဖြန့်ဖြူးတဲ့လူတွေကိုသူတို့ကပတ်စံကိုညှိနိုင်တယ်ဈေးကိုညှိလို့ရဘာလို့သူတို့မှမဝယ်ရင်ကျန်တဲ့လူဝယ်မဲ့လူမရှိဘူးလေဘာလို့သူတို့ပဲရောင်းနေတာကိုအဲ့လိုပုံစံနဲ့ monopolize လုပ်တဲ့
ဈေးကွက်ပုံစံနဲ့အဲ့ဒီသူတို့တွေပဲကြီးပွားတဲ့ကြီးပွားသွားပြီးလုပ်ငန်းအသေးလေးတွေကပျောက်ကုန်တယ်အခုကျွန်တော် UK နိုင်ငံမှာဟိုဒီရက်ပိုင်းအတွင်းမှာဒီနှစ်အတွင်းမှာကျွန်တော်တို့ high street လို့ပြောတဲ့မြို့လေကောင်လမ်းမကျွန်တော်တို့ရက်ကွက်မြို့နယ်တွေရဲ့လမ်းမတွေပေါ်မှာရှိတဲ့ဆိုင်အသေးလေးတွေဥမာ MS လို့ကုန်တိုက်တွေနောက်တချို့ဒီကုန်တိုက်တော်တော်များများကပျောက်တော့မှာမခံနိုင်တော့ဘူးဘယ်လိုဆိုင်စည်းကြီးတာကို online market က Amazon တို့အခုဆို Uber တို့အားစားဗျာဈေးရောက်နေပြီ Uber ဆိုတာကားမောင်းတဲ့ကုမ္ပဏီမှာဥပစ္စည်းလိုက်ပို့နေပြီပစ္စည်းပါရောင်းနေပြီတီမူးလိုဟာမျိုးတွေပေါ်လာတယ်နော်အလီဘာဘာလိုဟာမျိုးတွေပေါ်လာတယ်အဲ့တော့ဆိုင်သေးလေးတွေကအလုံးမဖြစ်တော့ဘူးသူတို့ရောင်းရတာနဲ့ဆိုင်လာကနဲ့အလုံးသမားကမကိုက်တော့ပြုတ်ကုန်ပြီပြုတ်ကုန်တော့ပြောချင်တာကတထေးကြီးတွေကပဲပို့ပြီးချမ်းသာလာပြီးအလေလက်တန်းစားစိုးဆိုင်ဖွင့်မဲ့လူတွေစားတော့ဆိုင်ဖွင့်မဲ့လူတွေအားလုံးတွေအကုန်လုံးသူတို့ကိုမရှင်နိုင်တော့တဲ့အခါမှာဥမာကိုကတူးတဲ့ coffee ဆိုင်ဖွင့်ရင်မကိုက်ဘူးအခုလို Starbucks လိုဟာမျိုးအဲ့ဒီ corporation ကြီးတွေကဆိုင်နေရမှာကြိုက်တာသူတို့ကအဲ့ဒီအရှုံးမြတ်နဲ့သူတို့ပတ်စံနဲ့သူတို့ကရင်းနိုင်တဲ့ခါကျတော့အဲ့တော့လုပ်ငန်းရှင်ဥပမာ coffee ဆိုင်တောင်ဗျာရိုးရိုးလေးစဉ်းစားကြည့်မြန်မာပြည်မှာဖွင့်နေတဲ့ကိုပတ်စံရှိရင်ထားဖွင့်လို့ရတယ်လက်ဖိတ်ဆိုင် coffee ဆိုင်တော့ပြုတ်ကုန်ပြီဘာလို့လဲဆိုတော့အဲ့ဒီလက်ဖိတ်ဆိုင် coffee ဆိုင်မှာ Starbucks လိုမျိုး corporation ကြီးရဝင်လိုက်တနိုင်ငံလုံးဆိုင်ခွဲတွေလိုက်ဖွင့်မလိုက်တာကိုကသူ့ကိုရှင်လို့မရတော့နော်မကြခင်မှာရန်ကုန်မှာရှိတဲ့38လမ်းဈေးတို့ဘာဈေးတို့ညာဈေးတို့တာမွေဈေးတို့ဒီဟင်းရွက်ဈေးတွေအကုန်ပြောက်မှာအဲ့ဒီနေရာမှာဘယ်သူတွေအစားဝင်လာမလဲကုန်တိုက်ကြီးတွေကနေပြီးတော့ corporation ကြီးတွေကနေဥမာ Ocean ကုန်တိုက်ကြီးကတနိုင်ငံလုံးမှာဆိုင်ခွဲတွေအသားငါးရောင်းတော့မှာဒါ UK မှာဒီတိုင်းဖြစ်နေတာအဲ့တော့အဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့ချမ်းသာတဲ့လူတွေကပဲတစုကပဲပို့ချမ်းသာသွားပြီးအောက်ခြေမှာရှိတဲ့လူအားလုံးဒီကိုယ့်ကိုလှုပ်ရှားလို့လည်းမရတော့ဘူးဒီမိုကရေစီမှာနော်လှုပ်ရှားလို့လည်းမရပြီအကုန်လုံးအလုတ်သမားဖြစ်ကုန်အလုတ်သမားဖြစ်ပြန်ပြီးတော့လေအဲ့ဒီအလုတ်သမားကိုဘွားကိုအာမခံချက်ရှိဖို့အတွက် insurance တွေဝယ်ရတော့တာကျွန်တော်ပြောသလိုကျွန်တော်နေမကောင်းလို့ကျွန်တော်အိမ်ကိုကျွန်တော်မယော်နိုင်ဘူးလို့ထင်ရင်အစိုးရကတော့ပေးဖို့မရှိဘူးကိုယ့်ကို insurance ကြိုဝယ်တာ insurance ကြိုဝယ်တိုင်း insurance ယော်လိုက်မယ်အဲ့တော့ insurance ဝယ်ရမယ်ဆိုတော့ကိုကတသက်မှာနေမကောင်းဖြစ်မဖြစ် accident ဖြစ်ဘယ်သူမှမသိဘူးလေအဲ့တော့လူတန်း100မှာလူတသန်းအောင်လူတသိန်းအောင် accident မဖြစ်တဲ့အတွက်အဲ့ဒီ69တန်းသူရဲ့လစဉ် insurance ပတ်စံကသူမယော်ရတော့သူချမ်းသာသွားဘူးအဲ့ဒါမျိုးနဲ့အဲ့ဒီကုမ္ပဏီကြီးတွေကပဲချမ်းသာပြီးချမ်းသာလာတဲ့အခါမှာလေကနတော်ကပြည်သူတွေရဲ့အားနည်းချက်ကိုပြင်ပေးမဲ့လွှတ်တော်ကိုယ်စားလှယ်များကဥပဒေတွေပြင်လိုက်ရင်သူတို့ဒုက္ခရောက်မယ်အဲ့ဒီချိန်မှာအဲ့ဒီလွှတ်တော်ကိုယ်စားလှယ်ပြည်သူရွေးထားပေးတဲ့လွှတ်တော်ကိုယ်စားလှယ်ကိုတထေးများကကောက်စားပြီးစပွန်ဆာလုပ်လာဒီနေ့မြန်မာနိုင်ငံမှာအလှူဒန်းပေးတဲ့အခါမှာတချို့သော celebrity တွေကသိန်းတောင်းနဲ့ချီပြီးလိုက်လှူနေကြတာအဲ့ဒီအတိုင်းပဲအနောက်နိုင်ငံဒီမိုကရေစီမှာလည်းဖြစ်နေတာဒါပေမဲ့မမြင်ရဘူးပေါ့တချို့ကကျတော့ပေါ်တင်လုပ်တယ်တချို့ကတော့ပေါ်တင်မလုပ်ဘူးအခုဆိုတော့ Elon Musk ကတော့ပေါ်တင်လုပ်တယ်ဒီရွေးကောက်ပွဲမှာသူဒေါ်လာတန်း250ပေးထားတာဒါကြောင့်သူဒီနေရာရနေတာပြောချင်တာကအဲ့ဒါမျိုးတွေအားလုံးဒီနေ့ဒီမိုကရေစီစနစ်မှာလည်းရှိတယ်အဲ့တော့ဒါပေမဲ့ဒီမိုကရေစီကအာဏာရှင်နဲ့ဘာကြောင့်တာရတယ်လဲလို့ကျွန်တော်တို့ကပြောမယ်ဆိုရင်အာဏာရှင်ကကြတော့လုံးဝမျောလင်းချက်မဲ့တယ်ပြည်သူကမတရားလုပ်တာကြီးပဲရှိတယ်ပြည်သူအတွက်ပြန်လုပ်ပေးမဲ့လောက်၄နှစ်မှာလေဘာကဲ့သို့ဒီမိုကရက်တစ်ကဲ့သို့ပါတီမရှိဘူးအဲ့တော့ပြည်သူကဘယ်တော့မှအခွင့်အရေးပြန်မရဘူးဒါကြောင့်အာဏာရှင်မဲ့ဇက်တိုက်အုပ်ချုပ်ရတဲ့အနှစ်80မှာမြန်မာပြည်မှာပြာကျသွားတာအာဏာရှင်ဆန်ဆန်လက်ရာတွေအုပ်ချုပ်တယ်တစ်လှည့်အုပ်ချုပ်တယ်ပြီးတော့လက်ဝဲတွေတလဲအုပ်ချုပ်တယ်ဒီမိုကရက်တို့ liberal democracy ဒီမိုကရက်တို့အခုလို green party လို့အုပ်ချုပ်တဲ့နှစ်မှာအိုဘားမားတို့အုပ်ချုပ်တဲ့အချိန်ဂျိုးဘိုင်ဒန်တို့အုပ်ချုပ်တဲ့အချိန်မှာဥပဒေပြန်ပြင်ပေးတယ်အဲ့ဒါနဲ့ကျွန်တော်တို့ balance လေးဖြစ်ပြီးလှုပ်ပဲနဲ့သွားတဲ့ခါကျတော့ကျွန်တော်တို့ခံစားနေရတဲ့လူအခွင့်အရေးတွေဒီမိုကရေစီတွေအလောက်ကိုင်းတွေပတ်စံချမ်းသာတာတွေဈေးကွက်ရှင်ပြိုင်မှုတွေနေဈေးပေါ်တာတွေခံစားရတာပြောချင်တာကတဖြည်းဖြည်းနဲ့သေချာလာတာတခုကနော်တဖြည်းဖြည်းနဲ့သေချာလာတာတခုကကျွန်တော်တို့တာမန်စင်းရဲသားပြည်သူတွေခံစားနေရတဲ့ဒီမိုကရေစီစနစ်မှာရှိနေသောဩစတြေးလျနိုင်ငံကနေဒါနိုင်ငံဥရောပနိုင်ငံများအားလုံးအမေရိကန်အပါအဝင်ကျွန်တော်ကတောင်ကိုရီးယားဂျပန်တော့သေချာမသိဘူး
ဘာလို့တို့တည်င်းတွေကိုကျွန်တော်ကသိနားမထောင်ရပါဘူးတို့အင်္ဂလိပ်ကိုလွှင့်တာရန်နေတာပေါ့အင်္ဂလိပ်တွေလွှင့်တဲ့တည်င်းတွေရပေါ့လက်ရပါတီတွေကကျွန်တော်တို့အရေးမကြီးဘူးလက်ရပါတီကစစ်အာဏာရှင်နဲ့ဘာမှမထူဘူးအဲ့တော့လက်ရပါတီကစစ်အာဏာရှင်နဲ့ဘာမှမထူဘူးကျွန်တော်တို့အခုခံစားနေရတဲ့ဥပဒေများအားဖြင့်လက်ဝဲပါတီများဖြစ်တဲ့ Labor Party Green Party Liberal Party Democrat Party တွေကနေလုပ်ပေးထားတာအဲ့ဒါအသေးကြပဲအဲ့ဒီမှာလက်ရနည်းနည်း Central လက်ရပေါ့လက်ရမဆုံးတဲ့လူကလည်းနည်းနည်းကောင်းတာပေါ့